ကစဘလစီနီအဆဘူကစီတထောင်းဆလနီစီလလလေပါကမလအကလံပါလကစိတ်အဝေးဆရာဟုမာလောရချက်ပူဝိုက်ဘူးတို့အမွန်အနန်ဖနိယာလေစနင်တအဆဘောတာဝေဒံစိတ်အဝေးပရှာဟုမွဲ့ပါလာအောက်ကီယာလေစစေရမွေကြီးပနန်ဖဆအဆမွေကြီးလေနဒီအဖန်းခုလကလိုက်အဝေဒံစိတ်အဝေးသည်ဆလောင်ကောင်းတကွိနောထောင်းလန်းနေသည့်အတဂါခိခွေစိအဂိုင်ဘူယောဆဆူလန့်ခန်းခုလလခွေခွေနောမွဲပရှာအစမဲ့အဝေဒာကလိုင်းဆလအဝေးသည်လန်းစကလိုင်းအတောင်တာစိတ်ဝေပတတိလကားနောအဂန်ခုတာထံဝေအောင်အားအားလေလောတဆောင်းမဝေလအတစိတ်ဝေယမုမာဘူးတိလိုက်အဂိုင်ဘူယောယသတုစတနောရအောက်ကီကောင်းထိုင်းအလန့်အောင်၏တန်စီဝေယမုမာဘူယောယမုရုတ်လန်းခွေရဖန်တာယမုတတုထန်နိုင်ဝေတာယမုအောက်ကီကောင်းယသတုစတလဲစပုစလီထောင်းအလုံလုံယမုစေယတရှောင်းတရှောင်းဝနစကီနစဘွာအာအာလေအဝါယုလအာနေအာလာအဂန်ယောအောက်ပွေးတာခလုတ်တာအန်ဆက်အောက်ဆက်တာမုတ်လာနတာဘုံမွေးလန့်နံဘူရွာစိတ်အဝေးပကောင်းဖူလနာယောစမုကိုထိုင်းနတာလဲနအောင်လုံးချောင်းတော်လက်ဖစဖုစလီလဲနတိုင်းဝိုင်းတော်မုတ်ကင်လဲပါလာလကအဆက်လိုက်ပါလာအောက်ကီကောင်ဆလအဂန္ဒဝေဒဲအစုလန့်အခန်ခုလက်အောက်ပါလဲရွာလက်ခေါင်နော်မာတာဘူးနော်သူစီလုံးစယောမကဆခရစ်စတန်ထူအပရလုံး